ကောင်းကင်နိုင်ငံတော်၌ကြီးသောသူဟာဘယ်လိုလူတွေလဲကိုယ်တိုင်ပြည့်ညတ်တော်တွေကိုကျင့်ပြီးသူတပားတွေကိုကျင့်ဖို့ရန်အတွက်သွန်သင်တဲ့သူတွေဖြစ်တယ်ဒီနေ့ဘယ်သူတွေကိုဖျားခင်ကကြီးမြတ်တယ်လို့ခေါ်လဲဖျားခင်ကဘယ်သူတွေကဂရိတ်ပီပယ်လို့ဖျားခင်အတိမတ်ပြုတယ်လဲတမန်တရားကိုကြောက်ရွံ့နေသူတွေတမန်တရားကိုကိုယ်တိုင်လိုက်ရှောက်တဲ့သူတွေတမန်တရားဟောပြောတဲ့သူတွေလို့ပဲမပြောထားပါဘူ
အဲ့တော့အဲ့လိုလူတွေကိုကြီးမြတ်တယ်လို့ဘုရားကမပြောဒါပေမဲ့တမာတရားကိုကိုယ်တိုင်လိုက်လျှောက်ပြီးတော့တမာတရားအတိုင်အသက်ရှင်တဲ့သူတွေတမာတရားကိုပြန်လဲပြီးတော့လူတွေကိုလှုပ်ဆောင်ဖို့ရန်အတွက်ဝေမြတဲ့သူတွေအဲ့ဒီသူတွေကိုဘုရားကကြီးမြတ်တဲ့သူလို့ခေါ်တာဖြစ်တယ်အဲ့တမာတရားနဲ့အညီမလုပ်တဲ့အမှုတော်ဆောင်လေး ตมาเตียเนี่ยอัญญีมตวาได้ยุ่งจีดูริก็တော့พยาธิคินให้พอทุจชินยောက်ล่ะเลยมั้ยพยาธิคินก็ชี้เหมี่ยวตมาเตียเนี่ยอัตถชินเนี่ยตัวก็ชี้เหมี่ยวจินคันมั้ยตมาเตียเนี่ยอัตถมชินเบเนี่ยโฮโลโลดีโลโลคริยะนี่เนาะตมาเตียเนี่ยอัตถมชินเบเนี่ยโฮโลโลดีโลโลอมุรสังนี่ก็တော့နှိမ့်ฉะจินคันยามั้ยอาเมนเออพยาธิคินก็ชี้เหมี่ยวได้อย่าชี้ดโลနှိမ့်ฉะได้อย่าเลยชี้ตมาเตียปู่มาตื่นเย็ดดีจินก็ตึ้งกู ชี้เหมี่ยวชิงโกยောက်เสียก้องเงินနိုင်ငံမှာជីမြတ်တဲ့သူတွေကဘယ်လိုလူတွေလဲသူငယ်ကဲ့သို့နှိမ့်ချတဲ့သူတွေဝါးဒီကကျွန်တော်လူအနေနဲ့စဉ်းစားမယ်ဆိုဖရာသခင်ရဲ့နိုင်ငံတော်ရဲ့ဇကားတွေကလောကရဲ့အမြင်နဲ့ဘျောင်းမြန်ဖြစ်နေတယ်လို့ပဲလောကမှာကပိုပြီးဟိတ်ဟန်ထုတ်ပြနိုင်မှလူတွေကជីမြတ်တဲ့လူလို့မြင်တာဒါပေမဲ့ဖရာနိုင်ငံတော်မှာကျတော့သူငယ်လို့နှိမ့်ချတဲ့သူတွေကជីမြတ်တ
ဖြစ်ဖို့လိုတယ်သူငယ်ကဲ့သို့ဖြစ်တဲ့လူတွေကကောင်းကင်မှာကြီးမြတ်တယ်လို့ဘာကြောင့်ပြောလဲဆိုတော့ကျွန်မစင်ချင်တဲ့အခါမှာဖခင်ကစကားပြောလာခလေးတွေကနေ့တည်းမှာမိခိုးတတ်တဲ့စိတ်သဘောရှိတယ်သူတို့ရဲ့မိခိုးတတ်တဲ့စိတ်သဘောကြောင့်မို့လို့သူတို့ကသူတို့လိုအပ်တဲ့အရာတွေအားလုံးသူတို့ဘဝမှာရလာတယ်သူတို့နှုတ်ကိုမထုတ်လုပ်နိုင်ပါဘူးနှုတ်ကိုလည်းမရှာဖွေတတ်ပါဒါပေမဲ့သူတို့
ဘုရားရှင်ကိုအင်္ဂုလမတိဆောက်နိုင်ပါဘူးဒါပေမဲ့သူတို့နေဖို့နေရာထိုင်ခင်းရှိဖို့ရန်အတွက်မိဘကိုသူတို့ခိုးလုံတတ်တယ်မိခိုးတတ်တယ်အားကိုးတတ်တယ်အဲ့ဒီအရာကသူတို့ရဲ့ဘဝတသက်မှာလိုအပ်တဲ့အရာမှန်သမျှရောက်လာဖို့ရန်အတွက်ဖြစ်လာ အာမင်ကျွန်တော်တို့ဘုရားမှာလဲကျွန်တော်တို့ကိုကြီးမြတ်တော်သူဖခင်ရဲ့ကောင်းမြတ်ခြင်းနေကျွန်တော်တို့ရဲ့ဘဝတော့ဖခင်မျက်နှာသားတွေဖခင်ရဲ့စုကျေးဇူးတွေဘိတ်သိက်ခြင်းနေရောက်လာဖို့ရန်အတွက်သူငယ်တယောက်လိုပဲမိခိုးတတ်ဖို့ရန်အတွက်လိုတယ်အဲ့ဒီမှာပြောရဲ့ကြီးမြတ်တဲ့သူဟာအစေခံတဲ့သူဖြစ်တယ်အာမင်ကျွန်တော်တို့လောကရဲ့နေရာမှာနေဆိုရင်ဘောင်းမြန်နေနေဖြစ်တယ်လောကရဲ့နေရာမှာက
အားလုံးရဲ့အစီအုပ်ခံရမယ်အာမင်ဒါဆိုရင်ကြီးမြတ်ခြင်းကအစီခံခြင်းနဲ့တွဲနေတယ်ဆက်ဆက်မှုရှိနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတဲ့ဘောကတော့သင်လာပို့ပြီးအစီခံလေးလေးသင်ဟာပို့ပြီးတော့ကြီးမြတ်တဲ့သူဖြစ်လာလေးလေးပဲဖြစ်တယ်အဲ့တော့အစီခံနေဆိုတော့နင်းကြတဲ့အလုပ်ကိုပြောတာမဟုတ်ပါဘူးအစီခံနေဆိုတော့လူတွေအကျိုးကိုကြည့်ပြီးတော့လှုပ်ဆောင်ပေးတတ်တဲ့အတ္တကိုပြောတာဖြစ
လုတ်ပေးရတာမဟုတ်ပဲသူတို့အကျိုးအတွက်တင်တိုက်ပွဲဝင်ပေးရတဲ့ຢာတွေရှိတာဖြစ်ကောင်းဖြစ်လိမ့်မယ်သူတို့အကျိုးအတွက်အနစ်နာခံရတာတွေရှိတာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့လူတွေအတွက်သင်အသက်တာကိုအသက်ရှင်ခြင်းကိုဘုရားကကြီးမြတ်တယ်လို့မြင်တာဖြစ်တယ်လူတွေရဲ့ဒီခေတ်ကြီးမှာကိုယ့်အကျိုးအတွက်ပဲကိုယ်အသက်ရှင်တော့ကိုယ်ပါအကျိုးရမယ်အဲ့ဒီအကျိုးရဖို့ရန်အတွက်တော့ပဲစဉ်းစားရတယ်ဒါပေမဲ့ဘုရားခင်ကကိုယ်ကျိုးကိုမကြည့်ပဲသူ့တစ်ပါးရဲ့အကျိုးကိုကြည့်ဖို့ရန်အတွက်ကျမတို့ကိုတုံ့တန်ထားတယ်ကြီးမြတ်တဲ့သူဟာသူတယောက်တည်းပဲကြီးမြတ်တဲ့သူဖြစ်တာမဟုတ်ဘူးသူ့တစ်ပါးတွေကိုပါကြီးမြတ်တဲ့သူဖြစ်စေယေရှုကဒါကြောင့်မလို့ပြောတယ်သူကောင်းငင်တက်ကြွတော့ခါဒီမှာသင်တို့ဟာငါပြုတ်တော့အမှုတို့ထက်ကြီးတော့အမှုတွေကိုပြုတ်လိုက်မယ်ယေရှုကသူ့ကိုယ်သူကြီးမြတ်တဲ့သူဆိုတာသိတယ်ဒါကြောင့်မလို့လူတွေကိုပြန်ပြီးတော့ကြီးမြတ်တဲ့သူဖြစ်စေသင်တို့လည်းငါပြုတဲ့အမှုတွေကိုပြုမယ်ငါပြုတဲ့အမှုတွေထက်တော့ပိုပြီးကြီးမားတဲ့အမှုတွေကိုပြုအောင်မယ်အဲကြီးမြတ်တဲ့သူတွေမှာရှေ့စိတ်နှလုံးဖြစ်တယ်ကြီးမြတ်တဲ့သူတွေကမင်းတို့ငါတော့မလုံနိုင်ပါဘူးဆိုလို့ပြောလူတွေကိုမပြောလူတွေကိုအမြဲတမ်းမှာအားပေးတယ်
through a gym at cinema through a tashin chinse shila buyandra, through a pee, tight on it, nose or. How did Jamara Lurira Amyan lo bilumia? A metro Amyamo alala, a miazon shi in yaro cola luya. In a gym at a duria, Lurigo Amyan poyandra, alala, a miazon shi in yam cola yam.